我们呢，再有没有呢？在现在呢，也说接触了慢一点，将来怎么样？接触了的，接触了先，当做慢的，再说那就不管那些的。你要讲讲他的，讲嘛，都给他对的。我们也不要去看那个对不对的，我讲很多，没人敢说的，这样的哦。把这样的地址啊，这些金属卖呀，金哎，我给大家看看，把那个嘛，那个包谷翻箱包面包呢，你包谷把那个嘛，那个新疆的翻箱包面包，完全的是江南的酒店里的云南好酱啊，家常，这样云南好酱你也说嘛，今天的呢？阿勇山就是那些的仙山老瓦山嘛，你年纪多少年啊？你是不是？你我年纪不年纪的，哪个地方是哪个？不久不多的妈咪，不破旧多妈妈不，不破旧多奶奶的，你那是羊肉牛嘛？你买的阿勇山就，你山就是那些的。那个高地上面古墓站的，乌山中脚下去，神木叶、雪杨果叶比大树，乌山南高山山牛，高青叶、高牙山、高山山、高青山、高山叶、高山叶、高梅梅、高牙梅、高青叶、高梅、高梅、高梅等等呀。六干年也算是不多，年的交易六十年之内，满分的啊，这张这个是有嘛？六干年交易有，不是我们搞这个五米大柱，前年前头呢前头有嘛？但那个呢，算他的单啊，一走路那差不多得七十六干年不多。不久不昨天妈问，不破旧昨妈妈问，不破锁昨奶奶的名单子，明年我唱歌呢，演过没嘛？我唱给大家谢谢，就来点不回来。干嘛不上来就上班啊？就多给来点就没有就，三回班就四回班就，就来点的干干干不的事事。超级家的地下骨头，丢到上面家的不要扔下骨头，拿枪光人家的，怎么让丢的呢？好呀，当初是是我们家的地嘛，一个东西还能丢完没？东老干昨天打平牛面耍皮阿哥，西口金牛家比的闹，没人耐得地的丫头，好家那家也昂，北京的丫头没呀钱呢。对我不没呀嘛啦，没呀你呀嘛啦。过一年年文件，路老干部几言，你不呢？对不？别哈个阿有丢嘞。路的路的，你来你来，我那天家人把路没收不到，你不过呗？乌扎别嘞嘞，对不过着？对干嘛对哟？明明要要波波擦擦，你在家嘞？这样的那个得体不也？哎，多得看的。妈咪不前面约的奶奶，你来门那片对奶奶外路标记，啊，标看下来不够个，那么看奶奶，你来门那片对呀奶奶外路标来耶，花也萝卜子、菜巴子，那么没事，那么没事，不咋够劲的，没标呢。背部表演再得了没再有的地表的南疆北北亚马路谁敢做比较那么没事那么没事没表呢不是不及呢没表呢所谓的啊叫啊敢年三家的大部分北京这样说的路上等你对呀嘛上路路压的了上路路没压的北京这样过你来先见我们也也没得啊就没得而且北京的呀光明部队培养性格英国都把这个阿特干尼巴把他们把人家的地都干嘛
မရဏတတိဘေခဝေဘာဝိတာဘူလီကတံမဟာဗလမဟာမိတံသာအမတောကတာအမတပရိယောတာနာယံတော်များဥစ္စတတို့မရဏတတိကိုပွားများမယ်ဆိုရင်အကျိုးရင်းအကျိုးဆက်အမတန်ကြီးမားတဲ့အမြတ်နိဗ္ဗာန်အထိရောက်နိုင်တယ်တဲ့မရဏတတိပွားလို့ရှိရင်နိဗ္ဗာန်အထိရောက်နိုင်တယ်အကျိုးမကြည့်ဘူးလားကြည့်လားကြည့်ပါဗျာဒါကြောင့်ဘာဝိတ္တလောတုံးမေမရဏတတိသင်္ချစ်သားတို့မရဏတတိပွားကြရဲ့လားပွားစေခြင်းလို့တိုက်တွန်းပြီးတော့ဘုရားရှင်မေးခဲ့တယ်ဒီတော့အဲ့ဒီတုတ်တန်လားအချိန်ကာလနဲ့ပိုင်းခြားတဲ့ပွားများပုံကိုမပြောခင်မရဏတတိပွားများရခြင်းရဲ့အကျိုးတရားအင်္ဂုတ္တပါဠိတော်အဘိနာပစ္စဝိကိတ္တပတုတ်တံမှာလာတဲ့အတိုင်းအရင်ဆုံးပြောကြနားထောင်ကြရအောင်လိုက်ဆိုကြသေခြင်းတရားပဋိဌာန်ပဋိဌာန်ရှုပွားသူတို့မှာသေခြင်းတရားပဋိဌာန်ရှုပွားသူတို့မှာငါမှာသိခြင်းသဘောရှိတဲ့ငါသိရအောင်မယ်သိရလိမ့်မယ်လို့သိခြင်းတရားကိုတတိထပြီးတော့ بوا မြန်နေတဲ့ပုဂ္ဂိုလ်တွေမှာတဲ့ရနိုင်တဲ့အကျိုးတရားကဆိုလိုက်ကြဇီဝိတမံဇီဝိတမံခေါင်းပါပြံခေါင်းပါပြံပယ်လန်လုံးစုံတာပယ်လန်လုံးစုံတာဇီဝိတမံဇီဝိတမံခေါင်းပါပြံပယ်လန်လုံးစုံတာသိခြင်းတရားကိုတတိထားပြီးတော့ بوا နေတဲ့ပုဂ္ဂိုလ်တွေမှာဇီဝိတမံကိုခေါင်းပါစေနိုင်တယ်တဲ့ဘာမှန်တဲ့ငါအသက်ရှင်နေနိုင်တယ်ဆိုတဲ့မံကဇီဝိတမံသူတို့တွေကအစာမစင်ခြင်းလို့အသွားမစင်ခြင်းလို့အနေမတက်လို့သေသွားကြတာငါတို့ကတတိဝရိယရှိနေကြတော့တော်တော်နဲ့မသိနိုင်ပါဘူးလို့အသက်ရှင်နေတဲ့ပုဂ္ဂိုလ်မှရှင်သန်နိုင်သေးတယ်ဆိုတဲ့မှန်ရှိတယ်။အဲ့ဒီမှန်ကိုဗာမှန်နဲ့ဇီဝိတမံပေရှင်တရားပွားများနေရှင်သန်နိုင်သေးတယ်ဆိုတဲ့ဇီဝိတမံဟာတဖြည်းဖြည်းခေါင်းပါသွားလိမ့်မယ်နဲပါသွားလိမ့်မယ်တဲ့တိုးလာမှလားလျှော့သွားမှလားအေးပေရှင်တရားကိုအမြဲတမ်းပွားများနေတော့ရှင်သန်နိုင်အောင်မယ်ဆိုတဲ့ဇီဝိတမဟာတဖြည်းဖြည်းရော့ကြသွားတယ်။ရော့ရုံနဲ့မဟုတ်ဘူးနေစဉ်ရဆက်ပွားများလာလို့ရှိရင်အဲ့ဒီဇီဝိတမအပြီးတိုင်ပြုတ်သွားနိုင်တယ်တဲ့။မန်ပြုတ်ရင်မကောင်းတာကောင်းတာ။အေးဇီဝိတမပြုတ်သွားနိုင်တယ်။ဒါကြောင့်ပေချင်းတရားကိုပွားများတဲ့ပုဂ္ဂိုလ်တွေမှာဇီဝိတမနေပါခြင်း။ဇီဝိတမအလုံးစုံကွဲပြောင်းခြင်းဆိုတဲ့အကျိုးရမယ်တဲ့ဒါကရလာမယ်အကျိုးတရားနောက်တစ်မျိုးဆိုကြည့်ကြရအောင်ဒုစရိုက်ပဲခွာဒုစရိုက်သာပြုကနိဗ္ဗာန်ရောက်မည်သာဒုစရိုက်ပဲခွာဒုစရိုက်သာပြုကနိဗ္ဗာန်ရောက်မည်သာသေခြင်းတရားကိုပွားများနေတဲ့ပုဂ္ဂိုလ်တွေမှာဒုစရိုက်တွေကိုပယ်ခွာနိုင်နေဘာတွေကိုပယ်နိုင်ဒုစရိုက်ဆိုတာမကောင်းတဲ့အကျင့်เนาะမကောင်းတဲ့အကျင့်တွေပယ်နိုင်တယ်တဲ့မှန်တာဗောတေးရအောင်မယ်တေးရအောင်မယ်ပေတော့မယ်မချခင်ပေနိုင်တယ်လို့ بوا နေတဲ့ပုံကိုယ်ဒီမှာမကောင်းတာတွေလှုပ်ရဲအောင်မလားမလှုပ်ရဲတော့ဘူးဒုစရိုက်တွေလည်းပယ်နိုင်တယ်ဒုစရိုက်ကိုပယ်လိုက်ရင်ဘာတွေကိုလှုပ်မှာဒုစရိုက်ကောင်းတာတွေကိုလှုပ်တော့မှာကောင်းတာတွေလှုပ်သွားတဲ့ပုံကိုယ်မှာနောက်ဆုံးနိဗ္ဗာန်အထိရောက်ပါလိမ့်မယ်တဲ့ဒါကမရဏတတိ بوا များရင်ရနိုင်တဲ့အကျိုးဘုရားကဟောပြတာဒီတော့မရဏတတိကိုပွားများတဲ့အခါပုဂ္ဂိုလ်အနေနဲ့ပွားတာတစ်မျိုးအချိန်ကာလနဲ့ပွားတာတစ်မျိုးဘယ်နှမျိုးလဲကောဋ္ဌကပါဌပါဠိတော်မှာမြတ်စွာဘုရားကပုဂ္ဂိုလ်အနေနဲ့ပွားပုံပြတယ်အင်္ဂုတ္တပါဠိတော်မှာအချိန်ကာလနဲ့ပိုင်းခြားပြီးတော့ပွားများပုံကိုပြတယ်
အဲ့ဒီပွားများပုံနှစ်မျိုးလုံးကိုဒီနေ့ညာပွားများကြမယ်။ဘာဖြစ်လို့လဲဆိုတော့ဝိပဿနာတရားအထောက်ကြတဲ့ယောဂီတွေအတွက်ဝိပဿနာဉာဏ်ဖြစ်ဖို့အနည်းဆက်ဆုံးပြီးတန်ဝေကဉာဏ်နဲ့ပါဉာဏ်နဲ့ဝိပဿနာဉာဏ်ဖြစ်ဖို့သည်တန်ဝေကဉာဏ်အရေးကြီးတယ်။တန်ဝေကဉာဏ်ရင့်တန်လေဝိပဿနာဉာဏ်ဖြစ်မြန်လေပဲ။အဲ့တော့တံဝေကဉာဏ်ရင့်တန်ဖို့ဒီမရဏတတိကမ္မဋ္ဌာန်းကိုစီပြန်ကြမယ်။နာလဲနာရင်စီလဲစီပြန်ရင်တခါတည်းပွားများသွားမယ်။အဲ့လိုပွားများတော့ပုဂ္ဂိုလ်နဲ့ပိုင်းခြားပြီးတော့ပွားများပုံလေးအလုံးဆိုကြရမယ်။ငါအောင်ငယ်တွေနေတိုင်းပေအပေမစဲပါရကငါအောင်ငယ်တွေနေတိုင်းပေအသေးမစဲပါရကမိမိရောက်တဲ့သက်တမ်းကာလအသက်40ရှိသူက40ရဲ့အောက်အသက်60ရှိသူက60ရဲ့အောက်အသက်20ရှိသူက20ရဲ့အောက်ကိုယ်အသက်ရွယ်နဲ့ချိန်ဆကြည့်ရင်ကိုယ်အောင်ငယ်တဲ့သူတွေနေတိုင်းနေတိုင်းမသေးကြဘူးလားကိုယ်ဝင်းကျင်မှာကိုမတွေ့ရင်သာရှိရမယ်ဒီကမ္ဘာလောကမြေပြင်မှာမိမိအောင်ငယ်တဲ့လူတွေမသေးတဲ့နေ့ဆိုတာမရှိဘူးတဲ့ဒါကြောင့်ငါအောင်ငယ်တဲ့နေ့တိုင်းပဲအသေးမစဲပါရကမရဏတတိပွားပါတဲ့ဒါကခေါတကပါဌပါဠိတော်မှာဘုရားရှင်ဟောတာမယနဝသမဝုဒ္ဓတထာဝုဒေဟိဒေမတံတတဟံဘိမရိတံမိပုံညာလေနံဝမေကတံဘုရားရှင်ကိုရောမြတ်ကမိမိအသက်အရွယ်နဲ့ကြည့်ပြီးတော့ငါအောင်ငယ်တဲ့လူတွေနေတိုင်းနေတိုင်းပင်နေကြတဲ့အသေးစဲတဲ့နေ့ဆိုတာမရှိဘူးလို့အဲ့ဒီလိုကိုယ်အောင်ငယ်တဲ့သူတွေကိုအာယုံပြုတ်ပြီးမရဏတတိအရင်ပွားပါတဲ့ပြီးတော့ဆိုလိုက်ငါအရွယ်တွေနေတိုင်းပင်အသေးမစဲပါရကငါအရွယ်တွေနေတိုင်းပင်အသေးမစဲပါရကကိုနဲ့ရွယ်သူပုဂ္ဂိုလ်တွေရောနေတိုင်းမသေးကြဘူးလားကိုအသက်ရွယ်နဲ့တန်းတူတန်းတူပွားများတဲ့လူကကိုအသက်ရွယ်နဲ့တန်းတူကိုအာယုံပြုသက်20ရှိသူက20ရွယ်တွေ40ရှိသူက40ရွယ်တွေ80ရှိသူက80ရွယ်တွေမှန်ပြီးတော့အာယုံပြုပွားကြည့်လိုက်နာနဲ့ရွယ်တို့တန်းတို့ပုံပုံတွေနေစဉ်နေတိုင်းပေနေကြတဲ့အသေးမစဲဘူးမပေတဲ့နေ့ဆိုတာမရှိဘူးတဲ့ကမ္ဘာလောကမြေပြင်မှာကိုယ်ရွယ်သူတွေမပေတဲ့နေ့ရှိသလားမရှိပါဘူးနေတိုင်းပေကြတယ်နော်အဲတခုတော့ရှိတယ်မရဏတတိကမ္မဋ္ဌာန်းကိုစီပြန်ရင်တတိထားရမှာမိမိအလွန်ချစ်တဲ့ပုံပုံကိုအရင်ဆုံးမပွားပါနဲ့တဲ့မိမိအလွန်ချစ်တဲ့ပုဂ္ဂိုလ်ကိုမရဏတတိပွားခဲ့တော့အရင်ဆုံးပွားခဲ့မယ်ဆိုရင်ကမ္မထမ်းမဖြစ်ဘဲနဲ့တောကမီးတွေတောက်တတ်တယ်တဲ့ငါချစ်ခင်ရသူပေဆုံးရလေချင်းငါချစ်ခင်ရသူသွားရလေချင်းဆိုပြီးတော့တောကမီးတွေတောက်တတ်လို့မိမိချစ်ခင်တဲ့ပုဂ္ဂိုလ်ကိုအရင်ဆုံးမပွားနဲ့တဲ့ဒါဆိုရင်မုန်းသူကိုစပွားရမလားဆိုတော့မုန်းတဲ့သူလည်းအရင်ဆုံးမပွားနဲ့တဲ့မုန်းတဲ့သူကိုအရင်ဆုံးပွားတော့ဘာဖြစ်လဲဒီကောင်ပေးမှအေးမှပေတာမှကောင်းသေးလောကထဲအမိုက်တပင်တော့ရှုပ်သွားပြီရှင်းသွားပြီရှုပ်နေတဲ့အကောင်တော့ပြုတ်သွားပြီဝမ်းသာတတ်တယ်တဲ့ကိုမုန်းတဲ့သူသေသွားတော့ဘာဖြစ်တတ်လဲဝမ်းသာတတ်တယ်ကိုချစ်တဲ့သူသေသွားတော့ဝမ်းနေတတ်တယ်ဒါကြောင့်ချစ်သူကိုလည်းစမပွားနဲ့မုန်းသူကိုလည်းစမပွားနဲ့ဒါဆိုရင်ချစ်သူလည်းမဟုတ်မုန်းသူလည်းမဟုတ်အလဲလက်ပုဂ္ဂိုလ်စပွားရမလားဆိုတော့လေအလဲလက်ပုဂ္ဂိုလ်စပွားလို့ရှိရင်သူသေးတာငါနဲ့ဘာဆိုင်လို့လဲဆိုဥပိ္ပခာပြုတ်တတ်ပြန်ရောတဲ့ဒါမျိုးဘသူစပွားမှာချစ်တဲ့သူလည်းမပွားနဲ့မုန်းတဲ့သူလည်းစမပွားနဲ့အလဲလက်သူစပွားတော့လေသူသေးတာငါနဲ့ဘာဆိုင်လို့လဲဆိုပြီးတော့ဥပိ္ပခာပြုတ်လိမ့်လို့ရှုနိုင်တယ်တဲ့အဲ့တော့ပုဂ္ဂိုလ်အရွယ်စားလိုက်ပွားများဖို့ကိုဘုရားကဒီမှာဟောပြတာအရင်ဆုံးဘုသူ့ပွားလဲငါအောင်ငယ်တဲ့သူတွေဒုတိယငါအရွယ်တွေမယနဝသမ္မာဟုတ်တတ္တာဝုဒေဟိဒေမတံ
တတဟံဘိမရိတံဘိပုံညာလေနဝမေကတံ ਨੇ နောက်တစ်ခုပွားမယ်ဆိုလိုက်ကြငါထက်ကြီးတွေနေတိုင်းသေးအသေးမစဲပါရကငါထက်ကြီးတွေနေတိုင်းသေးအသေးမစဲပါရကကိုယ်ထက်အသက်ကြီးတဲ့ပုဂ္ဂိုလ်တွေရောနေတိုင်းမသေးကြဘူးလားမိမိတက်အသက်ကြီးတဲ့သူတွေဆိုပြောစရာမလိုဘူးနော်နေတိုင်းကိုသေနေကြတာကမ္ဘာလောကမြေပြင်မှာကိုနာဝင်ခြင်းကိုအတိမိတ်ဆွေဒီလောက်ကလေးမသေးတာနဲ့မသေးကြဘူးလို့မထင်နဲ့တက္ကမလုံးချမ်းကျက်ကြည့်ရင်ကိုထက်အသက်ကြီးတဲ့ပုဂ္ဂိုလ်တွေမသေးတဲ့နေ့ဆိုတာမရှိဘူးတဲ့အခု၃ယူပွားပြီးတော့အဲ့ဒီထဲမှာကိုပါလားကိုမပိုင်ရင်မထိတ်နိုင်ဘူးနော်အဲပုထုဇဉ်တရဝထုံးဆောင်ကကိုတိမနာရတ္တာကိုမထိရင်မနာတတ်ဘူးအခုပွားလိုက်တဲ့ငါအောင်နေတဲ့လူတွေနေတိုင်းသေနေတဲ့မသေးတဲ့နေ့ဆိုတာမရှိဘူးငါအရွယ်တွေလည်းပဲနေတိုင်းသေနေကြတယ်မသေးတဲ့နေ့ဆိုတာမရှိဘူးနတ်တဲ့ကြည်သူတွေလည်းနေတိုင်းသေကြတယ်မသေးတဲ့နေ့ဆိုတာမရှိဘူးအဲ့ဒါတွေကကိုမပါသေးဘူးသူများတွေပြေတာပွားနေတော့အောင်မငါပဲငါတော့လွတ်ပေးတယ်လို့ထင်တတ်တယ်အဲ့တော့ကိုယ်ဘဝပါထဲ့ပွားပေးပါတဲ့ဆိုလိုက်ဧကံမလွဲဧကံမလွဲမလဲပဲပေပွဲဝင်ရမှာပါတကံဧကံမလွဲမလဲပဲပေပွဲဝင်ရမှာပါတကံသူများသေးတာလားကိုသေးတာလားငါအောင်ငယ်တဲ့လူတွေသေးတယ်လို့ငါနဲ့ရွယ်လူတွေသေးတယ်လို့ငါထက်ကြီးလူတွေသေးတယ်လို့ငါလည်းပဲသူတို့လိုဧကံသေးဝဲဝင်ရမှာတဲ့အဲ့ဒါဘု து လည်းရောက်ကိုလည်းရောက်ပြီဆိုတော့ဟဲ့ငါသေးရမယ်ဆိုတော့နည်းနည်းထိတ်လန့်တန်ဝေကလေးဝင်လာတယ်တဲ့ကိုသေးဖို့ကြတော့ဘာဖြစ်လဲအဲထိတ်လန့်တန်ဝေကလေးဝင်လာတယ်နော်ဧကံမစက်ငါလည်းပဲပေပွဲဝင်ရမှာပါတကားငါလည်းပဲဧကံမုတ်ချတေးရမှာငါတေးရမှာငါတေးရမှာငါဟာမုတ်ချတေးရမှာတေးပြီးကငါမလွတ်နိုင်ဘူးလို့မိမိပေဖို့အတွက်ကိုအဲ့ဒီလိုနှလုံးသွင်းလိုက်ပါပြင်ဆင်လိုက်ပါပွားများလိုက်ပါတဲ့ကိုယ်တင်ဖို့ကိုပွားလိုက်လို့ရှိရင်ထိတ်လန့်မှုတန်ဝေကဝင်လာပြီသူများတွေပေတာသူများတွေပေတာအရာတွေကိုပွားရင်ပွားရင်နဲ့ကိုယ်လည်းကိုဆွဲယူလာခဲ့ကိုယ်လည်းလည်းရောက်ရောက်ဟဲ့ငါတရားအောင်ပါဟဲ့ဆိုတော့ထိတ်လန့်မှုဖြစ်လာတယ်။နောက်ဆိုရအောင်ဖြစ်ချင်းပြဲချင်းမြင်မြန်ချင်းပေချင်းနီလာပါရကဖြစ်ချင်းပြဲချင်းမြင်မြန်ချင်းပေချင်းနီလာပါရကအဖြစ်ပြက်တွေကမြန်နေမြန်နေအတွက်ပေးခြင်းတရားဆိုတာအဝေးကြီးလားနီးနီးလေးလားအကောင်းကြီးကနေပေးသွားတာတွေမရှိဘူးလားရှိပါပါဈေးဝယ်ရင်ခေါင်းလေးနိုင်ခနဲ့ဆိုပေးသွားတာတွေတမင်းချက်ရင်မိမုတ်ရင်အဟုတ်အဟုတ်ဆိုပေးသွားတာတွေအများကြီးပဲအဖြစ်ပြက်ဟာတက္ကနတွင်မှာပြောင်းလဲနိုင်တယ်အဲ့ဒါကြောင့်မို့လို့ဩဖြစ်ချင်းပြက်ချင်းလင်မြန်ချင်းပေးခြင်းနီးလာပါရကအဖြစ်ပြက်သဘောတွေကလင်းမြန်တဲ့အတွက်ပေခြင်းတရားဆိုတာအဝေးကြီးမဟုတ်ဘူးနီးနီးလေးရဲ့လို့ပေခြင်းတရားကိုနာကတ်လာပြီဆိုတာပွားများလိုက်ပါတဲ့ပေတာမပေတာပါဌာကိုကပေခြင်းတရားကိုအဝေးကြီးထားရမလားနီးနီးထားရမလားနီးနီးထားတဲ့အဲ့ဒီလိုပေခြင်းတရားကိုအနည်းနာရအောင်ပွားပြီးတော့ဆက်လက်ပြီးတော့ဘယ်လိုပွားရမလဲဆိုတော့ဆိုလိုက်ပေမဲ့ပေကြီးအလောနီကိုလည်းပေနိုင်ပါတကားပေမဲ့ပေကြီးအလောနီကိုလည်းပေနိုင်ပါတကားပေမဲ့ပေကြီးကအဝေးကြီးလားနီးနီးလေးလားအခုလဲဘာလုပ်နိုင်လဲပေနိုင်တယ်လို့ပြောရမှာနော်အခုလဲပေနိုင်တယ်လို့ပြောပါတဲ့။ဟိုနောက်နေ့မှသေမငယ်သေးတဲ့ဟာတက်တန်းစီတော်နေရတော့ရဲ့အဝေးကြီးသွားမတွက်နဲ့တဲ့။ပ
ဘေးမဲဘေးကြီးဆိုတာကနီနီလေးရဲ့အခုလဲမလုပ်နိုင်လဲဒီနိုင်နေသဗ္ဗေတတံပရိသန္တိကောစညာဣဇတွေတုဝံဗာတေယပရိသန်ပုံညံကရေပုပ်ဘေဝဥဒ္ဓမံသဗ္ဗေတယောင်မကျွင်းကပြောတော်လုံးဆောင်ကုန်တော်တတတုယောငါဗံမြတ်စွာတောင်းတောင်းတတဝါပေါင်းတို့သည်ဣဇမြေမောက်ထင်စွာဆက်ရောက်လာမည်အခါမရွေ့ယင်းနေ၌တော်၎င်းသွေးနံနဲ့မောတော့အလင်းရောက်လာနဲ့ပြန်ခါ၌တော်၎င်းမရဏတရားမိကိုကောချင်းချင်းငယ်ငယ်ရွယ်ရွယ်မဆိုအဘယ်သို့သောသူသည်ဇဉ်ညာဉဏ်ဖြင့်ပိုင်းပြန့်နိုင်ချင်းလာ၍တတ်အပ်သေးကြသိနိုင်ပါအံ့မည်မရိတ်တန်ဒီဖျားတော်မှမလွတ်ရသဖြင့်လောကဓမ္မတာသူငါလုံးစုံတရားကုန်တံဒီနေ့ဒီမဲ့နဲ့ပြန်ဒီမဲ့ဘယ်သူအတိအကျပြောလို့ရမရဘူးနော်တပ္ပတယောင်မကျင့်ကပင်ဥတ်တော်လုံးစုံကုန်သောတတ္တတူယောငါဗံမြတ်စွာတောင်းတောင်းတတဝါပေါင်းတို့သည်ဣဇမျက်မှောက်ထင်စွာဆက်ရောက်လာမည်အခါမရွေ့ယင်းနေ၌တော်၎င်းသွေးနံနှင့်မိုးတောက်အလင်းရောက်လာနှက်ပြန်ခါ၌တော်၎င်းမရဏံတရားမိကိုကောချင်းချင်းငယ်ငယ်ရွယ်ရွယ်မဆိုအဘယ်သို့သောသူသည်ဇင်ညာဉဏ်ဖြင့်ပိုင်းပြတ်နိုင်ခြင်းလာ၍တတ်အပ်သေးကြသိနိုင်ပါအံ့မည်ဒီနေ့သေးမယ်မနဲ့ဖြင်းသေးမယ်မသေးသေးပါဘူးနေရအောင်မယ်ဘယ်သူမှတိကျကြပြောလို့မရဘူးတဲ့အကောင်ကြီးကလည်းအဲ့ရတဲ့လဲပြီးသေသွားတာတွေမရှိဘူးလားရှိပါဘူးညပိုင်းမှာဟိုဘက်ချင်းအောင်ဒီဘက်ချင်းအောင်စကားလေးလှမ်းပြောလို့မနဲ့အဲ့ရတာလို့မထမထကြည့်လိုက်တော့သေနေပြီအချိန်မရွေးမသေနိုင်ဘူးလားသေနိုင်လားသေနိုင်တယ်တဲ့အဲ့လိုအချိန်မရွေးသေနိုင်တဲ့အတွက်ငါသေဖို့ဝေးပါသေးတယ်လို့ဘယ်တော့မှမတွေးနဲ့တဲ့ဘေးမဲ့ဘေးကြီးအလွန်နိခုလဲပေနိုင်ပါရကံဘေးမဲ့ဘေးကြီးဆိုတာအဝေးကြီးမဟုတ်ဘူးဟဲ့နီနီလေးမှာအခုလဲမလုပ်နိုင်တဲ့ပေနိုင်တာပဲအဲ့တော့မကောင်းတာလုပ်လဲမလုပ်ပါပေမှာပဲကောင်းတာလုပ်လဲဗာနဲ့ပေတာကောင်းကောင်းတာလုပ်ရင်ပေတာကောင်းတာပေါ့ဟိုတရားစကံတစ်ခုမှတက္ကမကြီးတရားဘုန်းကြီးကိုတရားလျှောက်တယ်တရားပြတဲ့ဆရာတော်ကိုတရားလျှောက်တာရှောင်ရှောင်ရင်းနဲ့ရှောက်လဲပြီးရောကုံဥချလိုက်တာခေါင်းပြန်မထောင်တော့ဆွဲထူကြည့်လိုက်တော့အသက်ကမရှိဘူးသူသိမယ်လို့ထင်သလားမှန်ပါဘူးဘလို့မှမထင်နိုင်တာနော်ဘလို့မှမထင်နိုင်ပဲနဲ့ဥချလိုက်တယ်ပြန်ပြီးခေါင်းမထောင်လို့ကြည့်လိုက်တော့မှသိနေပြီဘေးမဲ့ဘဲကြီးအလွန်နိခုလီပေနိုင်ပါရကတဲ့အခုလဲမလုပ်နိုင်လေသိနိုင်နေတဲ့ကဲအဲ့ဒီလိုတကယ်အရေးသိမဲ့ဘေးကြီးနဲ့တွေ့ပြီဆိုတော့ဘယ်သူတွေကိုအားကိုးရမလဲ။ဦးဇင်းတို့တက္ကသမတွေစဉ်းစားကြည့်ရမှာနော်။သူများကိုအားကိုးလို့ရလား။ရပါဘူး။ဒါတမထုတ်ခဲ့တော့တနည်းတည်းရဲ့တစ်ချက်ချက်မှဆက်ဆက်မှန်စွာသိကြားမှဖြစ်သောကြောင့်တူဝန်သိမင်းခန္ဓာပြုပြုငါကိုကျွေးမွေးသုတ်သင်တင်တော်စဉ်ပြီးဘုဗေဝသိမင်းအရှင်မခေါ်ခင်ကစိတ်ရှင်ကိုလန့်ခန္ဓာဆွံ့၍ကြံကြံမှမှချမ်းချမ်းသာသာဥစွာကသာလျင်ဩတမမတုသမရှင်သာဆင်မကွာခေါင္ကဘုန်းလျေအမြင့်ဆုံးမြတ်ဆုံးဖြစ်ပေသသောဗာတိယသရိတံပေလွန်သောခတန္တရာမရိခာထုတ်နှင့်မယုတ်ပမာတူလစွာသောဘုံဉဏ်ဒါနတိလဘာဝနာဟုနိဗ္ဗာန်တိုင်းဘေးမတန်ပဲအေးချမ်းတဲ့ကုသိုလ်မျိုးကိုကရေကရေယလူဒန်းတပြားသောတိကပြင်မှန်စွာရှုပွားထုတ်ယူသောအခြင်းကောင်းစွာမသွေပြုလို့လေရာတတိဒီတကယ်သိမဲ့ဘေးကနီနီလေးရှိတယ်လို့ပွားများရင်းနဲ့သိနိုင်တဲ့သိရလိမ့်မယ်အခုလည်းသိနိုင်တဲ့နောက်မှလည်းသိနိုင်တဲ့ဘယ်ချိန်သိမယ်ဆိုတာပြောလို့မရဘူးသိချင်းတရားကိုအဲ့ဒီလိုပွားရင်းနဲ့ကဲနှလုံးသွင်းကြည်စမ်းငါသေးပြီသေကံနီးပြီသေကံနီးပြီသေကံနီးလေးရောက်နေပြီဆိုတော့ဘု து အာကိုလို့ရဘု து မအာကိုလို့မရဘူးတော့ကဲသားတွေသမီးတွေအာကိုမယ်မျက်လုံးလေးဖွင့်ကြည့်လိုက်စမ်းသားသမီးတွေမျက်နှာမှာစိုးရင်စိမ့်တဲ့မျက်လုံးအိမ်မှာမျက်ရည်စတဲ့အဖေသေးတော့မယ်အမေသေးတော့မယ်ဟဲ့နဲ့လေစိုးရင်စိတ်တွေနဲ့ဘာမှမတက်နိုင်လို့လက်မိုင်ချပြီးမျက်ရည်ကျရတယ်အဲ့ဒါတွေမြင်ရင်စိတ်ချမ်းသာမလားစိတ်မချမ်းသာနိုင်ဘူးတာသမီအာကိုလို့ရလားမရဘူးဆွေမျိုးမိတ်ဆွေတရောအာကိုလို့ရလားအဖေမေလည်းအာကိုလို့မရဘူးဒါဆိုရင်ငါရှာထားတဲ့ဥစ္စာတွေကုံကျင်တလောက်ပုံပစိပုံအောပြီးကုလိုက်မယ်
တကယ်ပေမင်းခေါ်ရင်ရသလားမရဘူးတဲ့တကယ်အားကိုလို့ဘယ်သူမှမရဘူးမုတ်ချမသွေးသေးရမယ်ကြီးပြီမုတ်ချသေးရမှာအဲ့လိုသေးရမယ်ဆိုရင်အားကိုလို့မရတော့ကြီးပြီမုတ်ချသေးပွဲဝင်ရပြီကဲဒီလိုဆိုရင်ဘယ်သူတွေနားနောက်လိုက်ပြီးငါ့ကိုကူညီပေးမလဲလို့ကြည့်လိုက်တော့ဆိုလိုက်ချစ်ကြွဝင်လေချစ်ကြွဝင်လေညောမိတ်ဆွေညောမိတ်ဆွေကြံလေတုတ်တန်စီကြံလေတုတ်တန်စီချစ်ကြွဝင်လေချစ်ကြွဝင်လေညောမိတ်ဆွေညောမိတ်ဆွေကြံလေတုတ်တန်စီကြံလေတုတ်တန်စီချစ်လာပါတဲ့ဆိုတဲ့ဒါရီသမီးတွေဇနီးတွေခင်မွန်းတွေဆွေမျိုးညီကိုမောင်နှမတန်ငယ်ချင်းအပေါင်းပင်မိတ်ဆွေတည်းတုတ်တန်ရအောင်ပို့ပြီးတော့ဟိုဘက်လိုက်သေးလားတုတ်တန်မှာကြံခဲ့ပြီတဲ့နော်ခြေကျွမ်းဝင်လေမျိုးမိတ်ဆွေကြံလေတုတ်တန်စီဒါဆိုရင်ငါနဲ့တွေ့တန်းရတဲ့ပုံကိုယ်တွေတရားအောင်မှငါနောက်မလိုက်ဘူးခေါ်သွားလို့မရဘူးအဲ့လိုမရတော့ငါခန္ဓာကိုယ်တော့ငါရအောင်ယူသွားမယ်လို့နှလုံးသွင်းကြည့်ပါတဲ့ဆိုလိုက်ကိုကိုကိုပင်ကိုနောက်တွင်အစင်မလိုက်ကြည့်ကိုကိုကိုပင်ကိုနောက်တွင်အစင်မလိုက်ကြည့်ကဲကိုခန္ဓာကိုကြီးတောင်းသေသွားပြီးနောက်ဘဝကိုနောက်ကိုလိုက်သေးလားဒီဘဝကဒီခန္ဓာနော်သေပြီးနောက်ဘဝကြတော့ခန္ဓာအသေးเนาะဒီဘဝခန္ဓာကိုယ်ကြီးကလိုက်ပလားမလိုက်ဘူးတဲ့ဒီဘဝခန္ဓာကိုယ်ကြီးကတုတ်တန်မှာကျန်ခဲ့ပြီဟိုဆွေမျိုးမိတ်ဆွေတွေမလိုက်တာတာတာငါခန္ဓာကိုယ်တော့ငါနောက်မလိုက်ဘူးဆိုတော့အာကိုစရာများရှိသေးလားမရှိပါဘူးကျန်ရစ်ခဲ့တဲ့ပုဂ္ဂိုလ်တွေကဩသူတမိသားစုလုံးပေါ်ကောင်းတယ်ဟဲ့တမိသားစုလုံးကိုစောင့်ရှောက်ခဲ့တာဟဲ့ကျေးဇူးရှိတယ်အဲ့တော့သူတမနောအတွက်အရှင်ပြေအောင်တို့ထည့်ပေးလိုက်မယ်ဆိုပြီးတော့ပါဇက်ကလေးဖြဲပြီးထည့်ပေးလိုက်တဲ့ကရုကတမတ်အများကြီးလားနည်းနည်းလေးလားဘယ်ကိုကူးမဲ့ကရုလဲကဲကဲကရုကဆိုတော့ဘယ်ကိုကူးမှာလဲဘယ်မှာကူးလို့မရဘူးနော်အဲအခုတမတ်နဲ့ဆိုရိုက်ချခံမှာဘယ်ကရုမှလက်မခံနော်အဲ့တော့ဒီကရုကဆိုတာလေရှေးကအယူဆတခုတကယ်တမ်းကြတော့လေဆိုလိုက်ထဲလိုက်ပါလေမပါပဲမြေထဲကြံခဲ့သည်ထဲလိုက်ပါလေမပါပဲမြေထဲကြံခဲ့သည်ကြံရခဲ့တဲ့သူတွေကမနေနိုင်လို့အေးသူရှာကားတာသူ့နောက်နည်းနည်းတော့ထဲပေးလိုက်အောင်မှဆိုထဲလိုက်လေမြေမြုပ်ရင်ဘယ်မှာကြံမြေထဲမှာကြံတဲ့တမလုံးကိုလိုက်သွားသလားလိုက်ပါဘူးမယုံရင်မှတ်မှတ်သားသားတမတ်စီလေးတစည်းလောက်သွားချားကိုညှက်ပေးလိုက်မြေကြီးထဲမြုပ်ထားသုံးလကြာရင်သွားဖို့ကြည့်အဲ့ဒီသွားအကျဲသားလေးကြားထဲမှာတမတ်စီလေးပြန်ပြီးတော့တွေ့ရလိမ့်မယ်ယူသွားလို့ရသလားမရဘူးတဲ့ဆိုလိုက်ထဲလိုက်ပါလေမပါပဲမိဆွဲလောင်သွားသည်ထဲလိုက်ပါလေမပါပဲမိဆွဲလောင်သွားသည်ကဲထဲလိုက်ရင်လည်းမပါဘူးတဲ့မိရှို့ရင်မလုပ်သွားမိလောင်သွားတယ်မြေမြုပ်ရင်မြေထဲကျန်တယ်တမလုံးကိုယူသွားလို့ရတာရှိတာအေးကိုကိုကိုအိမ်ရတဲ့တုံတုံလေးလဲပြီးတော့ကဲငါတေကနီးပြီတေကနီးပြီလို့နှလုံးသွင်းလိုက်အရသာတွေတမိတွေဝိုင်းအောင်လာမယ်သူတို့ဘာတတ်နိုင်လဲဘာမှမတတ်နိုင်ဘူးငါကလည်းသူတို့မတတ်နိုင်တဲ့အတွက်ကျင်းပေးပေးပြီးပေးပြီးရင်ငါကိုတုတ်တန်ကိုပို့လိုက်မယ်ပြီးတော့သူတို့ကပြန်သွားမှာဘလောက်ချစ်ပါတယ်ပြောပြောတုတ်တန်ဟိုဘက်လိုက်ပို့တဲ့သူတယောက်မှမရှိဘူးချစ်ကြွန်းဝင်လေမျိုးမိတ်ဆွေကြံလေတုတ်တန်စီတဲ့တော့သူတို့မလိုက်တော့ငါခန္ဓာငါယူသွားလို့ရလာကြည့်လိုက်ပြန်တော့ကိုကိုကိုပင်ကိုနောက်တွင်အစင်မလိုက်ကြည့်ကိုခန္ဓာတော့ကိုနောက်ကိုမလိုက်ဘူးတဲ့ကြံ့ရခဲ့တဲ့ပုံကိုယ်တွေကမနေနိုင်လို့ထဲ့ပေးလေမြေမြောက်ရင်မြေထဲကျန်တယ်နော်မိရှို့ရင်မ
မိစေပါတယ်ကိုယူသွားလို့ရလားရပါဘူးအေးဒီတော့ဆိုလိုက်ကိုကုသူမျိုးကိုထုတ်ဖို့အကိုရမှာပါတကားကိုကုသူမျိုးကိုထုတ်ဖို့အကိုရမှာပါတကားဘာလို့အကိုရမှာကိုကုသူကိုအကူရမှာနော်အေးတခါတုန်းကထူးထူးဆန်းဆန်းဆရာတော်တစ်ပါးရှိတယ်လွန်ခဲ့တဲ့15နှစ်ကျော်ကျော်လောက်ကဘာလုပ်လဲဆိုတော့သူပြန်တော်မူရင်ကြံတဲ့လူတွေဘယ်လိုနေမလဲလို့သိကျင်လို့ဆိုပြီးတော့သူကအရှင်အရှင်ဘဝကနေဘာလုပ်လဲမှန်ကောင်းကြီးခြိုက်ခိုင်းတယ်မှန်ကောင်းရောက်တဲ့သူ့သာဝနာဘွဲတကယ်ဘုန်းကြီးတွေလည်းအကုန်လုံးပင့်တယ်တက်စစ်ပင့်မယ်ဆိုဘုန်းကြီးတွေလည်းကြွားဆိုင်တွေလည်းငားအေးရင်တွေလည်းချူခိုင်းမော့သူကခေါင်းထဲကနေမျက်လုံးလေးပေကလားပေကလားနဲ့ဖွင့်ကြည့်နေတာသူတည်ရင်ကျန်တဲ့လူတွေဘယ်လိုနေမလဲတဲ့တဘာဝတော့မကြဘူးပေါ့သူမှမသေးတာဟိုမင်းသမီးငိုတဲ့မျက်ရည်ကလည်းထွက်ပါမလားမထွက်ဘူးငွားမှအငန်းငိုရတယ်မသေးတာကြီးတွားငိုတော့ပိုးဆိုးမှာပေါ့နော်ကဲဒီတော့ဒါပေမဲ့သူ့စိတ်ကူးလေးကသူတည်နိုင်တယ်ဆိုတာသူတည်တော့မယ်ဆိုတာနှလုံးသွင်းချက်လေးမပါဘူးလားပါလားပါတယ်တက္ကရာကမတွေအဲ့လိုများတွေးကြည့်ဘူးလားအမေဘယ်တွေ့မလဲဖွားရလောပါစေဖဲပါစေပေါ့နော်အတွေ့လေးပေါ်လာရင်တော့အေးမကောင်းတဲ့အတွေ့ကြီးကစိတ်ထဲဝင်းဝင်လာတဲ့ဆိုအမှန်တကယ်တော့တေချင်းတရားဆိုတာငင်းဆန်လို့ရသလားမရပါဘူးနမိတ်မရှိနမမရှိမပြောနဲ့နမိတ်ရှိကိုရှိတယ်တနေ့မဟုတ်ချာဘာလုပ်ကြရမှာတေချာရမှာအဲ့လိုတေသွားပြီးရင်ကိုကမျက်စိမိတ်အာယုံပြုကြည့်ပေါ့ငါရှာခဲ့တဲ့အဟာရယူသွားလို့မရဘူးအကုန်ထားခဲ့မှာနော်အကုန်ထားခဲ့တော့ကိုနောက်ပါလိုက်မလဲဆိုလိုက်ကိုတိုင်ပြူထားကိုတိုင်ပြူထားကန္တရာကန္တရာယူသွာရှာရသည်ယူသွာရှာရသည်ကိုတိုင်ပြူထားကိုတိုင်ပြူထားကန္တရာကန္တရာယူသွာရှာရသည်ယူသွာရှာရသည်ကိုပြုတ်တဲ့ကံပဲကိုယူသွာရတာကောင်းတာပြုတ်ရင်ကောင်းတဲ့ကံယူသွားရမယ်မကောင်းတာပြုရင်မကောင်းတဲ့ကံယူသွားရမှာမယူခြင်းဘူးထားခဲ့လို့လေမရဘူးတဲ့ကိုပြုတဲ့ကံကိုနောက်မလိုက်ဘူးလားလိုက်မလားဒါမြင့်ကိုတကယ်အားကိုးရမှာပါလေကိုကုသူဘာဝအားကိုးရမှာအဲကိုအားကုသူသွားအမကိုးနဲ့နော်ကောင်းတာလုပ်လေကောင်းတာလိုက်မယ်မကောင်းတာလုပ်လေမကောင်းတာလိုက်မယ်သို့တော့အဲ့ဒီမကောင်းတာကြီးအားကိုးလို့ရမလားဒါကြောင့်ကိုကုသူမျိုးကိုထုတ်ဖို့အာကိုရမှာပါရကငါပြုထားတဲ့ကုသူပဲငါအာကိုရတော့မှဒီသေးချင်းတရားကဘုရားတော်မှမလွန်ဆန်နိုင်တာငါလည်းလွန်ဆန်လို့မရသေးရမှာအဲ့တော့သေပြီးသွားရင်တမလွန်ရှိသမျှအတိုင်းဝိုင်းအကုန်လုံးစွန့်ပြီးတယောက်ထဲသွားရမှာဒီလိုသွားတော့တန်တရာခရင်မှာငါအာကိုရမှာဒီငါပြုထားတဲ့ကုသူပဲအဲ့ဒါဆိုရင်သေချင်းတရားပွားတဲ့ပုဂ္ဂိုလ်ကကုသူတွေမလုပ်ဘဲနေနိုင်မလားမနေနိုင်ဘူးเนาะအဲတေချင်းတရားကိုလည်းအဝေးကြီးလို့နှလုံးမသွင်းနဲ့เนาะတေချင်းတရားဟာအဝေးကြီးလားနီးနီးလေးလားနီးနီးလေးရဲ့ကြုံတိုင်းဆိုချက်ချင်းလည်းနေလဲတေနိုင်တယ်တဲ့ဒါကြောင့်မလို့တေဖို့မေ့ရမလားမမေ့ရဘူးလားတေမဲ့အကြောင်းပြောရင်မင်္ဂလာမရှိတဲ့ဇာခါလို့တွားမပြောနဲ့เนาะအေးကိုတရိယဘို့တဲ့ကဲဒါကပုဂ္ဂိုလ်အာယုံပြုတ်ပြီးပွားတဲ့နီးအင်္ဂုတ္တပါဠိတော်မှာတော့ဘုရားရှင်ကအချိန်ကာလသတ်မှတ်ပြီးတော့ပိုင်းခြားပွားများတဲ့ဤကိုဟောတယ်။ချက်သားတို့မရဏတတိကမ္မထံကိုစီပြန်ရင်အင်မတန်ကြီးမားတဲ့အကျိုးရင်းအကျိုးဆက်တွေကိုရနိုင်မယ်။အမြတ်နိဗ္ဗာန်ထိရောက်နိုင်တယ်။သင်ချက်သားတို့မရဏတတိပွားကြရဲ့လား။အဲ့လိုမျိုးတော့ယဟန်တော်တစ်ပါးကလက်အုပ်ချီးပြီးတော့မြတ်စွာဘုရားကိုလျှောက်တဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်မရဏတတိပွားပါတယ်ဗျာจิตတင်ဘယ်လိုပွားတယ်လဲအဲ့လိုမေးတော့အဲ့ဒီယဟန်တော်ကပြန်ပြီးတော့လျှောက်တယ်အလုံးဆိုကြတနေ့တညင်းများတရှင်ရာတရှင်ရာကျင်းရကြိုးများမီတနေ့တညင်းများတရှင်ကကျင်းရကြိုးများမီဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်ပွားများပုံကတနေ့တညင်းနောက်အသက်ရှင်ခွင့်ရရင်
အဲ့ဒီသက်ရှင်နေတဲ့တနေ့တညင်ကာလလေးအတွင်းမှာမြတ်စွာဘုရားဟောကြားတဲ့သူတော်ကောင်းတရားတွေကိုချီးကျံကျိုးကိုအားထုတ်ပြီးတော့ကောင်းကျိုးတရားတွေရနိုင်မယ်လို့တပည့်တော်ပွားပါတယ်ဗျာတဲ့ဒီလိုပြောတော့ဘယ်လိုပွားမှန်းနားမလည်ဘူးဖြစ်တတ်တယ်အဖြောင့်နားလည်အောင်ပြောပြရင်တရက်ကြော်ရင်ပေးနိုင်တယ်လို့ပွားတာတနေ့တညင်နေ့ဆန္ဒနာကြီးညဆန္ဒနာကြီးအဲ့တနေ့တညင်းတော့အသက်ရှင်နိုင်တယ်တနေ့တညင်းလွန်ပြီးရင်ပေးနိုင်တယ်လို့ပွားပါတယ်တဲ့အဲ့ဒါပေးခြင်းတရားကိုဘလောက်ကာလချားပြီးပွားတာလဲတရက်24နာရီနော်နောက်24နာရီချိန်ရင်ငါပေးနိုင်တယ်လို့ပွားတာအဲ့တော့24နာရီချိန်ရင်ပေးနိုင်တယ်ဆိုတော့24နာရီလောက်ပဲအသက်ရှင်မဲ့လူကမကောင်းတာတွေလုပ်မကောင်းတာတွေပြောမကောင်းတာတွေကြံနေရုံမလားမနေရတော့ဘူးနော်ငါနောက်24နာရီကြော်ရင်ပေးမယ်24နာရီကြော်ရင်ပေးနိုင်တယ်ငါတရက်ကြော်ရင်ပေးနိုင်တယ်တရက်ကြော်ရင်ပေးနိုင်တယ်ဒီလိုသာပွားနေလို့ကတော့အချိန်လေးရတရက်ကြံတော့တာဟဲ့ဒီတရက်တော်တွင်မှာတော့ငါတမလွန်အတွက်ငါကုသိုလ်တွေစူးစမ်းလုပ်တော့မှကောင်းတဲ့ဘက်ကိုမရောက်ဘူးလားရောက်မလားရောက်ပါဘူးရောက်တယ်ကဲဒီတော့ဒီယဟန်တော်ကအဲ့ဒီလိုလျှောက်တော့ဒုတိယယဟန်တော်ကလက်အုပ်ချပြီးမြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားတပည့်တော်လည်းမရဏတတိပွားပါတယ်ဗျာจิตตะเต็มบโลปွားเลยพระရှင်มีတော့ไอ้ยันดอกก็ဖြည့်တယ်อาลองสุไลจตะนี่ดาเมียตะนี่ดาเมียพระရှင်กะพระရှင်กะจิญญาโจมียามีตะนี่ดาเมียตะนี่ดาเมียพระရှင်กะพระရှင်กะจิญญาโจมียามีจิญญาโจมียามีตัวบลาอเปชินัยเนปွားเลยตะนี่ดาနော်တဏိတာဆိုတာဘယ်နှနာကြီး7နှစ်ဟိုတဏိနဲ့တညမပါဘူးနော်တဏိတာဆိုတော့မနေ့6နှစ်ရက်နေ့ညနေ6နှစ်ရက်ဒီ7နှစ်ကြီးတဏိတာကာလလောက်ငါအသက်ရှင်နိုင်တယ်တဏိလွန်ရင်မလုပ်နိုင်လေပေးနိုင်တယ်လို့သူပွားတာတဲ့ကဲနောက်7နှစ်ကြီးကြာရင်ပေးမယ်လို့ညပွားကြည့်စမ်းဒီညယောဂီတွေအိတ်မလားမအိတ်ဘူးလားကြည့်စမ်းပါနောက်7နှစ်ကြီးကြာရင်ပေးမယ်ဆိုရင်အိတ်ရဲပါမလားဘယ်ရင်မလဲ7နှစ်ကြီးကျရင်ပြင်မယ်ဆိုတော့ဒီ7နှစ်ကြီးချိန်လေးတွင်းမှာငါတော့တရားကြိုးစားမှတ်မှာငါတော့တရားကြိုးစားမှတ်မှာမမှတ်ဘူးလားမှတ်မလားမှတ်ပါဘူးမှတ်ပါဗောအခုပြင်မယ်လို့တွေးထားလားရှင်းအောင်မယ်လို့တွေးထားလားတတော်ကောင်းတဲ့လူတွေပဲเนาะရှင်းအောင်မယ်လို့တွေးထားတော့ညကျရင်ဘာလုပ်မှာလဲအိမ်မှာနတ္တဝသုပိတုံဟောတိရတိနကတမာလိနိပတိဇဂိတုမေဝေသရတိဟောတိဝိဇာဏတာတဲ့ညကာလဆိုတာရှင်းနောက်ညောင်းမြင်ပညာရှင်တွေအတွက်အိပ်ဖို့မဟုတ်ဘူးရှုပွားဖို့တဲ့ရှင်းနောက်ညောင်းမြင်ပညာရှင်တွေအတွက်နက္ခတ်ပန်းနေတဲ့ဆင်မြန်းထားတဲ့ညကာလဆိုတာအိပ်ဖို့လားရှုဖို့လားရှုဖို့ယောဂီတွေအိပ်သလားရှုသလားချက်ပါဒီနာနဲ့မလိမ်နဲ့ဧကလာရှုတလားတွားပြီနတ္တဝသုပိတုံဟောတိရတိနခတမာလိနိပတိဇဂိတုမေဝေသရတိဟောတိဝိဇာဏတာနက္ခပန္နိနဲ့ဆင်မြန်းထားတဲ့ညကာလဆိုတာရှင်းအောင်မြန်းမြန်းပညာရှင်တွေအတွက်အိပ်ဖို့မဟုတ်ဘူးရှုပွားဖို့တဲ့အဲ့တော့ဒီတညပဲအသက်ရှင်ပြီးတော့မိုးလင်းတာနဲ့ပေးနိုင်တယ်လို့များပွားရင်ဥစဉ်တို့တရားဓမ္မတွေတညာလုံးမုတ်တော့မိုးလင်းမရှုနိုင်ဘူးလားရှုနိုင်လားရှုနိုင်တယ်ဒီဒုတိယကိုတော့ကသေခြင်းတရားပွားတာပို့ပြီးတော့မหนีဘူးလားหนีလားหนีတယ်ဟိုတခါကြုံလို့တခုပြောပြမယ်ပေတိဓမ္မတောကမင်းကြီးမှာညီတယောက်ရှိတယ်ညီနောင်96ယောက်ကိုမင်းကြီးကနန်းကိစ္စအတွေ့ရှင်းလိုက်တယ်ညီအရင်တယောက်ပဲခြံထားတာနောက်တော့သာသနာတော်ကိုကြီးညိုလို့ဆိုပြီးတော့မင်းကြီးကသာသနာဝန်ထမ်းရှင်ရန်တွေကိုဆန်းသင်္ကန်းကြောင်းစိပစ္စည်းလေးပါမပြတ်ထောက်ပံ့လူတန်းအဲ့တော့ပိဋကမတော်ကမင်းကြီးရဲ့ညီကဘယ်လိုပြောလဲဆိုတော့အေးကွာနောင်တော်မင်းကြီးကဘာမှမလုပ်အိတ်စားနေတဲ့ကိုတော်တွေကိုအလကားကျွေးထားတယ်လို့ကိုတော်တွေဘာလုပ်လဲအိတ်စားတယ်ကြည့်သမားအိတ်စားနေတယ်ကိုင်းရအိတ်စားရလားစာလေးပါလေးကျက်လားမစာလေးပါလေးကျက်တယ်တရားလေးရောမှတ်သေးလားနိုင်ရောနိုင်သေးလားနော်အိတ်စားနေတဲ့ကိုတော်တွေကိုလှူရတယ်လို့ဆိုပြီးတော့ပြောလိုက်တော့
哦你都哈当然了的天轮里比都不能收妈妈骗妹收妈妈收比了没你个可表的你都好的平安时间我没有困难也被妹妹看上困难也容易没有地震里面的大妹没被来的平安时间本来困难也对嘛但那种都不办的才得路上困难也容易呢大妈对呀嘛အဲ့လိုလေအမိချလိုက်ရောမင်းကြီးရှိကထွက်ခွာတော့တာခေါင်းကိုငိုက်ဆိုင်ကြာတော့တာခုနှစ်ရက်လွန်ရင်ငါပေးမခုနှစ်ရက်လွန်ရင်ပေးရတော့မှမင်းမိတ်ညီဆန်လို့မရဘူးခုနှစ်ရက်လွန်ရင်ငါလည်းပင်ပေါ့တန်လျက်ရောက်လာမှခုတ်ချလိုက်တော့မှဒုက္ခပါပဲဆိုတော့ခုနှစ်ရက်အတွင်းမှာချမ်းချမ်းသာသာနေရတာစီးစိမ်တွေရောစံစားနိုင်သေးလားခုနှစ်ရက်လွန်ရင်ဘာလုပ်မလဲသေမှာတက်ခံရတော့မှသေမှာသေမှာခုနှစ်ရက်လွန်ရင်ငါသေတော့မှဆိုတော့ပါစည်းစိမ်မှမခံစားနိုင်ဘူးเนาะခုနှစ်ရက်လွန်တော့လူကိုပိန်ချုံကြသွားတယ်စိတ်တည်းကြမျက်နှာတွေချောင်းပြီးတော့မင်းကြီးရှိကိုရောက်လာတော့ညီတော်မင်းဖြင်းနှန်းစည်းစိမ်စံစားလို့ကောင်းမလားဘယ်လိုလုပ်စံစားလို့ရမလဲနောင်တော်မင်းကြီးခုနှစ်ရက်လွန်ရင်သိမယ်လို့အမိန့်ကြားထားတဲ့လူဘယ်လိုလုပ်စံစားလို့ရမလဲတရက်မှအဲ့လိုလဲမကောင်းစားလို့လဲမဝင်စိတ်ချမ်းသာခြင်းမရှိပါဘူးနောင်တော်မင်းကြီးအဲ့ဒီတော့မှမင်းကြီးကညီတော်မင်းကိုငါဆုံးမတာနောက်ခုနှစ်ရက်ကြာမှသိမယ်ဆိုတာတောင်သင်တနောက်ဖြစ်နေရင်ဘုတန်ဃာတော်တွေကတရက်တောင်အသက်ရှင်မယ်မဟုတ်ဘူးလို့တွက်ထားကြတာစည်းစိမ်ခံပြီးတော့မနေကြပါဘူးတရားဓမ္မရှုပွားနေကြတာမင်းတန်ဃာတော်တွေကိုအထင်မမားနဲ့မင်းကြီးဆုံးမတာတဘာဝမကြောက်လားကြောက်ပါဘူးတဘာဝကြားတယ်နော်ခုနှစ်ရက်ကြာမှသိမှာတော့မှဒီလောက်စိတ်ထဲမှာဖြစ်နေရင်ခဏတွင်းမှသိနိုင်တယ်လို့ပွားနေတဲ့အရှင်မြတ်တွေမှာဒီစည်းစိမ်တွေစံစားမယ်ဆိုတဲ့စိတ်ညာရှိအောင်မလားမရှိတော့ဘူးတဲ့ဒါကြောင့်သိခြင်းတရားဆိုတာပွားကိုပွားတဲ့နဲ့တော့အခုဒုတိယကိုရောကပွားတယ်တနည်းဒါတဲ့တတိယကိုရောကရှောက်တယ်မြတ်စွာဘုရားတပည့်တော်လည်းမရဏတတိပွားများပါတယ်ဗျာจิตတ်သင်ဘယ်လိုပွားတယ်လဲလို့မေးတော့ဆိုလိုက်နေတဝဲမြာသက်ရှင်ကကျင့်ရကြိုးများမည်နေတဝဲမြာသက်ရှင်ကကျင့်ရကြိုးများမည်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်ကတော့နေတဝဲအချိန်ကာလဆိုရင်6နိုင်နော်နေတဝဲစားလောက်အသက်ရှင်ရင်အဲ့ဒီသက်ရှင်နေတဲ့နေတဝက်မှာဘုရားဆုံးမတဲ့ကောင်းတဲ့အကျင့်တရားတွေကိုကျင့်ပြီးတော့ကောင်းကျိုးတွေရနိုင်မယ်လို့တပည့်တော်ပွားပါတယ်ဘုရားတဲ့ဆိုလိုတာကတော့နောက်6နာရီကြာရင်ပေးမာလို့ပွားတယ်တဲ့ယောဂီတွေကဘလောက်ကြာကြာခွာပြီးတော့ပွားလဲတွေးတော့မတွေးဘူးနော်ပေးမယ်ရေးတော့တွေးကိုမတွေးဘူးချက်တိထားလုံးလို့ပါတကယ်ကြတော့ပေးမယ်ရေးကိုမတွေးရဘူးလဲတွေးရမှာလားတွေးဖို့ကိုမြတ်စွာဘုရားကအခုတိုက်တွန်းနေတာတော့ပွားများတဲ့ဆိုတာဒီမှာတွေးစားနေတာသိမယ်အရေးကိုကဲအဲ့တတိယကိုတော့ရှောက်ပြီးတော့သရုတ်ထကိုတော့ကလည်းလက်ဝကြည့်ပြီးရှောက်တဲ့မြတ်စွာဘုရားတပည့်တော်လည်းပွားများပါတယ်ဘုရားจิตတ်သိဘလို့ပွားတယ်လဲဆိုတော့အဲ့ဒီယဟန်တော်ကရှောက်တယ်ဆိုလိုက်ကြဆွမ်းတထစာမြာသက်ရှင်ကကျင့်ရကြိုးများမည်သတ္တသာမြတ်သာမြတ်သက်ရှင်ကသင်ရကြိုးများမည်ဘလောက်ကြာကြလဲသတ္တသာလူတွေဆိုရင်ထမင်းတခါစားเนาะထမင်းတခါစားတော့အသက်ရှင်လို့ရှိရင်အဲ့ဒီထမင်းတခါစားကာလတွင်မှဘုရားဟောဖို့တရားတော်တွေကျင့်ပြီးတော့ကောင်းကျိုးတွေရလိမ့်မယ်လို့တပည့်တော်ပွားပါတယ်ဘုရားတဲ့ဒီကိုယ်တော်ပွားတာကသံတထစာအချိန်တော့ပဲအသက်ရှင်ပဲပြီးရင်ပြေးနိုင်တယ်လို့ပြောတယ်တဲ့ကဲသံတထစာရင်အချိန်ဘယ်တော့ကုန်နိုင်လဲလွန်ဆုံးနိုင်ဝက်ပေါ့တော်တော်စားကြည့်တဲ့ကိုတော်မှနိုင်ဝက်နော်ပုံမှန်ဆုံးရှင်15မိနစ်လောက်ဆိုပြီးသွားပြီဒါတော့နိုင်ဝက်လောက်ကြာတဲ့အခါနောက်နိုင်ဝက်ကြာရင်ဘာလုပ်မှာလဲပေးမာလို့ပွားနေတာတဲ့နိုင်ဝက်ကြာရင်ပေးမာနိုင်ဝက်ကြာရင်ပေးမာဆိုတော့အဲ့ဒီနိုင်ဝက်ကြာရင်ပေးမဲ့ပုဂ္ဂိုလ်မိမိရော့ရော့ပေါ့ပေါ့ဆဆနေအောင်မလားနေပါဘူးယောဂီတွေနိုင်ဝက်ကြာရင်ပေးမယ်လို့သာပြောကဲယောဂီတွေအနေနဲ့နိုင်ဝက်လုံးလုံး
တရားရှုရင်တမာတိမရနိုင်ဘူးလားရနိုင်လားရနိုင်တာဗောစိတ်ဘယ်မှမရောက်တော့ဘူးမလို့သေးမှနိုင်ဘူးအချိန်ရှိတော့တာနေစိတ်တွေမလွင့်စေနဲ့နေကြိုးစားနေနဲ့ခိုင်ခိုင်မြဲမြဲကြိုးစားနေတတိမလွတ်စေနဲ့နေနိုင်ဘက်ချရင်သေးမှကိုကိုကိုအဲ့လိုတာနှလုံးသွင်းကြည့်ပွားကြည့်တာစိတ်မငြိမ်ဘူးဆိုတာရှိအောင်မလားမရှိတော့ဘူးကဲဒီကိုယ်တော်ကဒီလိုလျှောက်တော့နောက်တစ်ပါးကလည်းထပြီးလျှောက်တယ်ဘုန်းတော်ကြီးတော်မြူတော်မြတ်စွာဘုရားတပည့်တော်လည်းပွားပါတယ်ဗျာရှင်သာသင်ဘလို့ပွားလဲမြတ်စွာဘုရားကမေးတော့ဆိုလိုက်ဆွမ်းတဝက်စားမြတ်သက်ရှင်ကသိရကြုံများမိဆွမ်းတဝက်စားမြတ်သက်ရှင်ကသိရကြုံများမိတင်စမကူတော့ကဆွမ်းတဝက်စားတဲ့ဘယ်လောက်စားမှာတဝက်စားဆိုတော့အကြာဆုံး15မိနစ်ပေါ့နော်နောက်15မိနစ်ကြာရင်ပေမာလို့သူပွားနေတယ်တဲ့15မိနစ်ပဲကြာတော့တယ်15မိနစ်နောက်ကြာရင်နေပေမာနေမမေ့နဲ့နေတတိမလွတ်နဲ့နေကြိုးစားနေရှုပွားအဲ့ဒီလိုတပီတော့ပွားနေပါတယ်မြတ်စွာဘုရားတဲ့ဘယ်နှပါးရှိသွား5ပါးရှိသွားပြီအဲ့တော့နောက်တစ်ပါးကလည်းလျှောက်ပြန်တယ်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်လည်းပွားများပါれဗျာ။จิตတ်ပင်ဘလို့ပွားလဲလို့မေးတော့ဒီယန်တော်ကလျှောက်ထားတယ်ဆိုလိုက်။လေငါလောက်မြတ်လေငါလောက်မြတ်သက်ရှင်ကသက်ရှင်ကခြင်းရကြိုးများမိခြင်းရကြိုးများမိလေငါလောက်မြတ်လေငါလောက်မြတ်သက်ရှင်ကသက်ရှင်ကခြင်းရကြိုးများမိဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားလေးငါးလုတ်စားလို့ရှိရင်ပေနိုင်တယ်လို့တပည့်တော်ပွားပါတယ်ဘုရားဆွမ်းလေးငါးလုတ်စားရင်ဘယ်နှမိနစ်လောက်ကြာမလဲအဲ3မိနစ်ပေါ့နော်ခက်မြန်မြန်မျိုးချတဲ့လူဆို3မိနစ်မှ5လုတ်လောက်ကုန်သေးတယ်နော်ဟိုဆရာတော်ရှိတုန်းကဆရာတော်ကြီးပြောလိုက်တော့တာရှိတယ်ယောဂီတယောက်ကစားထိုင်နေကတလုတ်ပြီးတလုတ်ဆယ်ပြီးတော့စားလိုက်တာပဒံထဲမှာရှိတဲ့ဟင်းကိုကုံတော့တယ်သူကရင်ရောက်တဲ့သူရင်ထိုင်တဲ့သူရင်စားတဲ့ကုံတော့နောက်လူတွေထိုင်တဲ့ထိုင်ရောစားကြာမရှိတော့ဟာမင်းဟာဘယ်လိုလဲလက်တွက်လိုက်ရင်ဆိုငါအမှတ်စိတ်တာကိုလို့ပြောတယ်ဟမ်တလုတ်တမတ်တလုတ်တမတ်နဲ့သိမြန်တော့အာကြီးတော့နောက်လူတွေထိုင်ရောခင်းတော့ဘယ်တော့မှမရှိတော့ဘူးကနော်အဲ့တော့လင်းလားလုတ်စရာအကြာကြီးလားခဏလေးလားခဏလေးပဲအသက်ရှင်မှာ2မိနစ်3မိနစ်လောက်ပဲအသက်ရှင်နိုင်တယ်2မိနစ်3မိနစ်ကြာရင်ပေးနိုင်တယ်လို့သူပွားနေတာတဲ့ဘယ်နှပါးရှိသွား6ပါးရှိသွားပြီเนาะ9ပါးမြောက်ကိုတော်ကလည်းဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်လည်းမရဏတရိပွားပါれဘုရားจิตတ်သင်ဘလို့ပွားတယ်လဲဘုရားရှင်မေးတော့သူကလည်းလျှောက်တယ်ဆိုကြည့်ဆွမ်းတလုတ်စားမြတ်ဆွမ်းတလုတ်စားမြတ်သက်ရှင်ကသက်ရှင်ပါခြင်းရကြိုးများမိခြင်းရကြိုးများမိဆွမ်းတလုတ်စားမြတ်ဆွမ်းတလုတ်စားမြတ်သက်ရှင်ကခြင်းရကြိုးများမိခြင်းရကြိုးများမိပတ္တမမြောက်ကိုတော်ကဆွမ်းတလုတ်စားပြီးရင်ပေးနိုင်တယ်လို့ပွားပါတယ်ဗျာတဲ့ပေးပေးချာချာညက်ညက်ကြည်အောင်ဝါပြီးစိတ်မြေနှပြေမျိုးချတော့3မိနစ်ပဲဆွမ်းတလုတ်နော်အဲဆွမ်းတလုတ်စား3မိနစ်လောက်အသက်ရှင်နိုင်တယ်3မိနစ်လုံးရင်ပေးနိုင်တယ်လို့ပွားပါတယ်ဗျာတဲ့မနီဦးလားနီးလားလားနီးနီးလေးရ3မိနစ်လုံရင်ပေးမှာ3မိနစ်လုံရင်3မိနစ်လုံရင်နင်းပေးမှာနင်းအသက်3မိနစ်ပဲကြံတော့တဲ့နင်းမမေ့နဲ့အဲ့ဒီလိုပွားနေပါတယ်ဗျာတဲ့နောက်အထမကိုတော်ကလည်းလျှောက်တဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်လည်းမရဏတတိပွားပါတယ်ဗျာจิตတ်သင်ဘလို့ပွားလဲလို့မြတ်စွာဘုရားမေးတော့အထမကိုတော်ကလည်းလျှောက်ထားတယ်အားလုံးဆိုလိုက်ထွဲ့ဝင်သက်မြာသက်ရှင်ကခြင်းရကြိုးများမိထွဲ့ဝင်သက်မြာသက်ရှင်ကခြင်းရကြိုးများမိနောက်ဆုံးကိုတော်ကမြတ်စွာဘုရားလျှောက်တယ်ထွဲ့သက်ဝင်သက်တရှူတဆိုင်ပြီးရင်ပေးနိုင်တယ်လို့ပွားပါတယ်မြတ်စွာဘုရားတဲ့တရှူရှူသွင်းတယ်တဆိုင်ရှူထုတ်တယ်တရှူတဆိုင်ရှူသွင်းရှူထုတ်တစုံပြီးရင်နင်းပေးနိုင်တယ်လို့အဲ့ဒီလိုပွားနေပါတယ်တဲ့အသက်တရှူပြီးလို့သင်မယ်လို့သာပွား
ဒီတရှုမှာဝင်လေထွက်လေသတိလွတ်အောင်မလားလွတ်တော့ပါဗျာတရှုပြီးပေမှာဆိုတော့ဘယ်လွတ်တော့မလဲဒီတရှုပြီးရင်ပေမှာဆိုတော့ဝင်လေရှုသွင်းရင်လည်းရုပ်ထွက်လေရှုသွင်းရင်လည်းထွက်လေရှုထုတ်ရင်လည်းရုပ်မလွတ်ရဘူးအဲ့ဒီရုပ်ရုပ်လို့နှစ်ချက်ရှုပြီးပေတော့မှာဆိုတော့ဘယ်သတိလွတ်တော့မလဲအဲ့တော့ယောဂီတို့တရားရှုရင်ဘယ်လိုရှုလဲအဲထွက်လေဝင်လေရှုပြီးရင်နေပေမှာထွက်လေဝင်လေရှုပြီးရင်နေပေမှာမမေ့နဲ့အဲ့လိုတတိပိပြီးပွားရင်မရဘူးလားရလားစိတ်မလွင်တော့ဘူးထွက်တဲ့ဝင်တဲ့တစုံရှုသွင်းရှုထုတ်ပြီးရင်ပေမှာဆိုတော့ဘယ်လိုရင်တော့မလဲအဲ့တော့အဲ့ဒီ၈ပါးသောယဟန်တော်တွေလျှောက်တဲ့စကားမြတ်စွာဘုရားကဝေဖန်ပိုင်းခြားပြတယ်ဆိုလိုက်၈၆ပါးဟာ၈ပါးဟာနေကွေးစွာနေကွေးစွာကွာတည်မြည်တော်တာကွာတည်မြည်တော်တာ၈၆ပါးဟာနေကွေးစွာနေကွေးစွာကွာတည်မြည်တော်တာကွာတည်မြည်တော်တာจิตတော်ရှိက6ပါးအစဆုံးကဘယ်လောက်လဲတနေ့တရက်24နာရီနော်တဲ့နောက်က4-5လောက်ရှင်းနေနောက်နဲ့ပြစ်လိုက်တာနော်နောက်ဆုံးကြောပါလေ4-5လောက်အဲ့4-5လောက်စားပြီးရင်ပေးမယ်လို့ပွားတဲ့ရှိက6ပါးဟာပေးခြင်းတရားကိုနေနေကွေကွေပွားနေတာတဲ့အကွာကြီးကွာပြီးပွားနေတာတဲ့အဲယောဂီတို့ကဘယ်တော့ကြာကြာကွာပြီးတော့ပွားလဲအသက်တန်း85နှစ်တန်းအမေအသက်တန်းကျော်တော်နေနိုင်သေးတာနေရတဲ့လူတွေအများကြီးရှိတယ်နေလည်းမသေးနိုင်သေးပါဘူးကိုကိုကိုအားပေးတာနော်ဘုရားကအခုတရက်လောက်အသက်ရှင်မယ်နေငါလောက်စားတော့အသက်ရှင်နိုင်တယ်လို့ပွားတာတောင်နှီးတယ်တဲ့ဝေးလွန်းနေတယ်ဆိုလိုက်နောက်နှစ်ပါးဟာမြန်စွာမြန်စွာကွာတည်မြည်တော်တာကွာတည်မြည်တော်တာနောက်နှစ်ပါးဟာမြန်စွာမြန်စွာကွာတည်မြည်တော်တာကွာတည်မြည်တော်တာနောက်နှစ်ပါးကဆန်းတလုံးစားများအသက်ရှင်နိုင်သေးတယ်တလုံးဆိုတော့1မိနစ်လောက်ပေါ့နောက်ဆုံးတစ်ပါးကထွက်တဲ့ဝင်တဲ့တစုံပြီးရင်ပေးနိုင်တယ်လို့အဲ့ဒီလိုကွာတဲ့ကိုတော်တွေကမရဏတတိကိုကိုအနိနာမှာမြန်မြန်ကြီးရောက်လာနိုင်တယ်လို့ပွားတဲ့ကိုတော်တွေတဲ့ကဲဒါမြင်ရင်ဖယားနှစ်သက်တာကဝေဝေပွားရမှာလားနီနီပွားမှာလားနီနီပွားပါဗျာကဲတလုံးစာစားပြီးတဲ့အချိန်နောက်မှာတည်နိုင်တယ်ထွက်တဲ့ဝင်တဲ့တစုံပြီးရင်ပေးနိုင်တယ်လို့အဲ့ဒီလိုပွားပါတဲ့အဲ့ဒီလိုများပွားမယ်ဆိုရင်ထွက်တဲ့ဝင်တဲ့တစုံအတွင်းမှာမကောင်းတာတွေလည်းမလုပ်ရဲဘူးကောင်းတာကိုလည်းလက်မလို့ရဲဘူးအတူတူပြင်းမြင့်မြတ်တဲ့ဟောဒီဝိပဿနာတရားမျိုးကိုတစ်ချက်ရရဟဲ့ဆိုပြီးတော့ရှုမှတ်တော့မှာတဲ့เนาะဒါကြောင့်အသက်ရှင်ရတာတန်ဖိုးရှိမှန်သိအောင်အချိန်မရွေးပေသွားနိုင်တဲ့အတွက်မသေးခင်လေးဘာတွေလုပ်ရမလဲဆိုတာတွေးတတ်အောင်လို့ဆိုလိုက်ငါတိမသေးမသေးနေရပေ၍နေရပေ၍ငါတိမသေးမသေးနေရပေ၍စိန်တေထွတ်တာမြတ်ဗျာနှင်စိန်တေထွတ်တာမြတ်ဗျာနှင်တရားတန်ခါတရားတန်ခါယရဏဂုံတရားတန်ခါတရားတန်ခါယရဏဂုံမကွာနေညစိကရယဤမကွာနေညသီကယဤသီကယဤဒါနပေလူဒါနပေလူစင်ဖြူသီလာစင်ဖြူသီလာဒါနပေလူဒါနပေလူစင်ဖြူသီလာစင်ဖြူသီလာဝါဒဘာဝနာဝါဒဘာဝနာဤသုံးပြာလဲဤသုံးပြာလဲဝါဒဘာဝနာဝါဒဘာဝနာဤသုံးပြာလဲဤသုံးပြာလဲကိုဟာအလုတ်ကိုယ်အထုံးမို့ကိုယ်ဟာအလုတ်ကိုယ်အထုံးမို့မဟုတ်တာဟာခြေလုံးလားဖြင့်မဟုတ်တာဟာခြေလုံးလားဖြင့်နေညမသွေဖြူရပေသည်နေညမသွေဖြူရပေသည်မသေးโจณะအ
ဖုံမပြတ်နိုင်အောင်မသေးကျွတ်နာဖုံမပြတ်နိုင်အောင်ညလာပေစွာညပေစွာတကသိချင်းတရားကိုပွားများရင်ပွားများရင်းနဲ့အသက်ရှင်တန်နေတဲ့အချိန်လေးမှာလေမကြခင်သေးတော့မယ်လို့ပွားများတဲ့အတွက်မသေးခင်ချိန်လေးတွင်မှကောင်းတဲ့တရားကြိုးစားလုပ်မယ်ဆိုပြီးလောက်ကင်နေတဲ့ပုံကိုယ်လေးငါဒီမသိနေရပင်ရွယ်စိမ့်တဲ့တွဋ္ဌမြတ်ဗျာနဲ့တရားတန်ခါယရနာကိုမကွာနဲ့ညစီကရရဤငါမသေးသေးလို့မသေးသေးဘူးလေဟိုတရားကြရင်ပြေးမယ်လို့ပွားတဲ့ပုံကအင်းတရားကြရင်ပြေးမယ်တရားကြရင်ပေးနိုင်တယ်တရားကြရင်ပေးနိုင်တယ်မသိလို့နောက်နေ့ရောက်ရင်လေတော်သေးရဲ့မသိသေးလို့မသိသေးတဲ့အတွက်ဘာလို့ရလဲငါဒီမသိနေရဘေးရွေးစိန်တေထွတ်တာမြတ်ဖရာနဲ့တရားတန်ခါယရနာကိုမကွာနဲ့ညစီကရဤဖရာတရားတန်ခါယရနာသုံးပါးကိုမသိလို့စီကပ်ခွင့်ရတာသိသွားရင်စီကပ်လို့ရအောင်မလားမရပါဘူးဗျာသိသွားရင်စီကပ်လို့မရဘူးအခုတည်သွားရင်လူတွေကအလောင်းရှေ့ချပြီးတရဏဂုံတင်ကြတယ်အလောင်းကိုတရဏဂုံတင်လို့မရဘူးเนาะဒါမျိုးဘု து တရဏဂုံတင်မလားရှင်တဲ့လူတွေကကိုယ့်အကိုတင်ရတာเนาะတည်သွားတဲ့လူကလည်းတကယ်လို့တာဓုခွန်နိုင်တဲ့ဘဝရောက်လို့လိုက်ဆိုမယ်ဆိုသူလည်းတမနောမှာတရဏဂုံတည်နိုင်တယ်အလောင်းကြီးကတော့မတည်တော့ဘူးเนาะဒါပေမဲ့ထုံတန်းစင်လာတော့ဘုန်းကြီးရှင်မှာပါလာချအလောင်းလာချတယ်အလောင်းပဲတင်ပေးတယ်လို့လည်းအမှန်တရဏဂုံတင်တယ်ဆိုတာရှင်သူအတွက်နဲ့ပေပြီးသူကနတ်ပြည်တက်မဲ့မလာဘူးလူပြည်လူပြန်ဖြစ်မဲ့အမေဖိုက်ထဲရောက်ပြီတိရစ္ဆာန်ဘုရားသွားမဲ့တိရစ္ဆာန်ဖိုက်ထဲရောက်ပြီငရဲကြမဲ့ငရဲအိုးထဲရောက်သွားပြီဘာတရဏဂုံမှတင်လို့မရဘူးမကျွတ်မလွတ်တဲ့ဘဝမှာလည်းလို့ဒီနာဝင်းကျင်ရှိခဲ့ရင်ကုသိုလ်နဲ့နှိစက်ခဲ့တဲ့လူမျိုးလို့တေခန်ဒီအယူမားလို့မကျွတ်သွားဘူးဆိုရင်ဖြာခနဲ့ပေတန်နဲ့တတိတံဝေကရပြီးတော့အဲကြံတဲ့လူတွေကဘုန်းကြီးပင်တရဏဂုံတင်ရင်သူလဲဆောက်တည်ရင်သူရနိုင်တယ်အလောင်းကတော့ဘာမှမဆိုင်တော့ဘူးเนาะအေးငါဒီမသိနေရပေရွယ်စိတ်တွေထွတ်တမ်းမြတ်ဗျာနဲ့တရားတန်ခါယရနာကိုမကွာနဲ့ညစီကရဤဒါနပေလူစင်ဖြူသီလပွားထဘာဝနာဤသုံးပြာနဲ့ကိုဟာအလောက်ကိုအထုံမို့တဲ့ပေကံသူတန်းတဲ့ဒါနဆောက်တည်ကျင့်သုံးရတဲ့သီလနာကြပွားများတဲ့ဘာဝနာအဲ့ဒီကုသိုလ်သုံးမျိုးဒီကိုဟာအလုတ်ကိုအထုတ်မို့တဲ့သူများပေးရမယ့်အထုတ်လားကိုယူသွားရမယ့်အထုတ်လားယူသွားပါဘူးသူများလုပ်ရင်ရမှာလားကိုလုပ်မှကိုရမှာလားယူသွားပါဘူးအင်းတဲ့မသေးသေးလို့ရှင်တဲ့လူကဒီလိုတွေ့ရတာနော်ငါဒီမသိနေရပေရွေးစိတ်တွေထွတ်တမ်းမြတ်ဗျာနဲ့တရားတန်ခါယရနာကိုမကွာနဲ့ညစီကရဤဒါနပေလူစင်ဖြူသီလပွားထဘာဝနာဤသုံးပြာနဲ့ကိုဟာအလောက်ကိုအထုံမို့မဟုတ်တာဟာခြေလုံးလားဖြင့်နေညမသွေပြူရပေသည်တဲ့အဲ့ဒီကုသိုလ်ရေးလုပ်ငန်းတွေကိုလုပ်တော့စိတ်မပါလက်မပါလုပ်ရမလားဇွဲကောင်းကောင်းလုပ်ရမလားစိတ်မပါလက်မပါမလုပ်ချင်းလုပ်ချင်းအဲ့လိုမျိုးမလုပ်နဲ့တဲ့တကယ်ကိုကြီးမားတဲ့လုံလဝရိယနဲ့ကြိုးစားပန်းစားလုပ်တဲ့မဟုတ်တာဟာခြေလုံးလားဖြင့်နေညမတွေ့ပြူရပေသည်မသိလို့ငါဒီကုသိုလ်တွေပြုခွင့်ရတာမသိလို့တရားစခန်းရောက်လာတာမသိလို့တရားအထုတ်ခွင့်ရတာမဟုတ်ဘူးလားဟုတ်လားဟုတ်တယ်သေသွားရင်ရအောင်မလားမရဘူးဒါကြောင့်မသိသေးတဲ့အတွက်ကြောင့်မို့လို့ကို့နောက်ယူသွားမယ်ကို့အထုတ်ကိုထုတ်ခွင့်ရတာကို့ဟာလောက်ကို့အထုတ်မို့မဟုတ်တာဟာခြေလုံးလားဖြင့်နေညမတွေ့ပြူရပေသည်မသိကျုံနအဖို့မပြတ်နိုင်အောင်မြလာပြီစွာမြတ်ပြီစွာတကားတဲ့အခုလိုကုသိုလ်ကောင်းမှုနေတဲ့မှာပျော်ပြီးတော့ဒါနတွေပြုသီလတွေစောင့်တည်ဘာဝနာတွေပွားနေရတာမသိကျုံနအဖို့မပြတ်နိုင်ဘူးတဲ့တန်ဖိုးဖြတ်နိုင်သလားမပြတ်နိုင်ဘူးနော်အကုသိုလ်နဲ့သက်ရှင်ရမှာလားကုသိုလ်နဲ့ရှင်တန်ရမှာလားကုသိုလ်နဲ့ရှင်တန်ရမှာပါအခုခုနှစ်ရက်တရားစခန်းပွဲအတွင်းမှာဒါနလည်းပြုတ်တယ်တိတာလည်းဆောက်တည်ဘာဝနာလည်းပွားဝေယဝိသတရားတွေလည်းလှုပ်လို့တရားတွေလည်းနာကိုယ်တိုင်လည်းရှုပွားအဲ့ဒီပုံကူများမသေးကြိုးမနှက်ဘူးလားနှက်လားနှက်ပါဘူးအဲကိုယ်တငယ်ချင်းကိုယ်မိတ်ဆွေတွေကတည်သွားတာတွေမရှိဘူးလားနှက်ပါဘူးကိုယ်အခုလှုပ်တဲ့ကုသိုလ်မျိုးလှုပ်ခွင့်ရသေးလားနှက်ပါဘူးကိုကမသေးလို့လှုပ်ခွင့်ရတာနော်အေးအဲ့ဒါကိုယ်ဘဝမွန်မြတ်ပုံလေးကိုဝမ်းမြောက်ရအောင်တစ်ခေါက်ပြန်လိုက်စို့နာတိမတေနာတိမတေနေရပေ၍နေရပေ၍စိန်တေ
တို့တာတေတို့တာမြတ်ဖျားနှင့်တရားတန်ခါတရားတန်ခါရတနာကိုမကွာနှင့်ညာသီကရာဤဒါနပေလုံးစင်ကျူသီလဝါထဘာဝနာဤသုံးပြာလဲကိုဟာအလောက်ကိုအထုံးမို့မဟုတ်တာဟာခြေလုံးလာဖြင့်နေညမသွေကျူရပေသည်မသေးကျွတ်နတ်အဖို့မပြတ်နိုင်အောင်ညက်လာပေစွာညက်ပေစွာတကမရဏတတိကမ္မဋ္ဌာန်းကိုစည်ပြန့်ပွားများတဲ့ပုဂ္ဂိုလ်တွေမှာချိန်မရွေးပေနိုင်တယ်လို့ပွားနေတဲ့အတွက်မသေးခင်ချိန်လေးအတွင်းမှာကိုယ်နောက်ပါမဲ့ကုသိုလ်တရားကိုကြိုးစားမှရမယ်ဆိုတဲ့အသည့်လေးနဲ့ယရဏသုံးပါးကိုကိုယ်ကိုယ်စိတ်ခိုက်ရင်ဘေကံလူတန်းနဲ့ဒါနစောက်တည်ခြင်းသုံးတဲ့သီလပြည့်လို့ဆောင်ရွက်တဲ့ဘာဝနာပြည့်လို့ဆောင်ရွက်တဲ့ဝေယဝစ္စနာကြပွားများရတဲ့ဘာဝနာကုသိုလ်လုပ်ငန်းတွေကိုကြိုးစားပြီးပြည့်လို့အဲ့လိုကြိုးစားပြုလုပ်တဲ့အတွက်ကိုယ်နောက်ပါမဲ့ကိုယ်အထုပ်ကိုမတည်သေးလို့လှုပ်ဖွင့်ရတယ်လို့ဝမ်ပန်းတတာအပါတရားနဲ့လည်းလုံနိုင်ကြပါစေ။အဲ့ဒီကိုယ်နောက်ပါတဲ့အထုပ်တွေကပေးမဲ့ချမ်းသာတဲ့အကျိုးတရားတွေလည်းရနိုင်ကြပါစေ။အချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ကိုလည်းရောက်နိုင်ကြပါစေလို့ပတ္တနာစုပြုတရားဤကုံချုပ်ကြရအောင်။ဗောရိယပစ္စယောတုဣဒံသောပုံညမင်္ဂလံဘောညာဘာကံသူလပံသူပမောဒံသူသတေဝကာနောမြမြတ်သားကြီးပါရမီရှင်ကျူးဇာနိဒုတော်ရှင်ကုသိုလ်ရှင်ကျွန်ုပ်တို့ဤတံဘောညာမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်တပြံဟောကြား၏ပွားများခြင်းကြံပံပံကျိုးကိုအတဝတိဤကုသိုလ်ဘောညာမင်္ဂလာသည်ဗောရိယသစ္စာလေးအခိုင်တစဉ်ကိုပြန်ရှင်ဆုခိုးတို့ပုယံတံဗောရိညာဤပစ္စယဥပ္ပနိတယမိယရေမௌချာအကြောင်းကောင်းမြတ်သောတောက်ပတ်တိဟောတုစင်စင်မသွေဖြစ်ပါစေတည်းဤတံပုညဘာကင်ဇဗုဒ္ဓဝါချတရားဒေသနာမြတ်ဩဝါကိုနာဂမတ်တပြံဝါချ၏ပွားများခြင်းကြံပံပံကျုပ်ကိုအတော်အသည့်ဤကုသိုလ်ပုညမင်္ဂလာ၏အဖို့ဘာကကိုလီသဒေဝကကဗ္ဗမဏိတမယဝိနည်းမြတ်စွာတတဝအနန္တမတမယတို့သည်သူလပံသူရှင်လန်းခြင်းဖြင့်ဝါခွန်းပုံစီတွေ့တကဲ့သို့ပိတိမွေစိတ်မှထုံနေအိဋ္ဌာယုံတွေ့သူလို့မို့ជីနူးကိုပိုင်ရယုံနိုင်ကြပါစေကုန်တည်းသူလာတာကိုစီကိုစီအလိုညီလျက်ជីတာရှင်ပြောင်းအလုံးမြတ်သူရယူကြကုန်ပြီလျင်ဗမောဒံသူကိုစိတ်နှပြလောအိစာဖြင့်ပြီကာကျွယ်မဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါဗမောဒံသူလူပြိတာမကဏ္ဍပြီပါဆက်ွယ်လက်ထက်နေပြမချင်းလို့မို့ဖြာတဲ့င်းကဘာတုံအောင်တတ်တောင်းလျင်လျင်မောက်ပြီလျင်ဝမ်းမြောက်ဝမ်းသာပဒနာအောင်စုခါကပြုလျက်သာဓုတာအောင်နမိတ်ဖြင့်အောင်ဘိသိက်တော်နိုင်ကြပါစေကုန်တည်း